တူရာမဟုတ်ပါဘူးတက်တက်ဆွေပါငါတွဲလို့မရဘူးသူကလေဘုရားကျွန်တော် LED မှာကျွန်တော် screen ကိုပြန်ကြည့်လိုက်တာလေကျွန်တော်လက်မနဲ့လည်းညှိုးပြန်အဲတော့ကလေကျွန်တော်တို့ character တွေများတော့ရိုက်တဲ့အခါမှာကျွန်တော်လည်းဟိုအကြံမပေးမိလိုက်တာအမှန်တကယ်ဆိုရင်အုံဒီကနှလုံးသုံးလုံးတော့ဖူပါမှာ နှစ်ထောင်ဆက်ကွန်ဆက်ချက်ကယုတ်ကလေးရလဲဒီတိုင်းပဲเนาะနောက်ပြီးတော့ဖိုပြည်ဒီပြန်တိတ်မလို့မလို့ရိုးရှင်းရှင်းလေးနေပဲအဲသူတို့နဲ့အခုဒီအမွေစကားပြန်ရတော့အရင်တော့အကူကြီးနဲ့နောက်ကလိုက်ပြီးတော့ကျွန်တော်အဲဗာလဲလေးလာတော့အချိန်ကိုပြန်သတိရတယ်အာကြီးတဲ့နဲ့စကားတကားပါနောက်ပြီးတော့အချိန်ကုန်ခံရကြိုးနဲ့မယ်နောက်ပြီးတော့နောက်ဆုံးဖုန်းနဲ့ကြည့်မယ်ဆိုလို့ရှင်လဲဖေးကုန်ခ
ကျွန်တော်လည်းခုနကအထဲဝင်လာတော့ LED မှာကိုပုံရင်းကိုတွေ့တာခံကြောကြီးပဲဗျာမယုံရင်အမှုယုံကြည့်ကြည့်ပါအော် character တော်တော်များတယ်ဇက်အိမ်လည်းခိုင်းတယ်နောက်ပြီးပါဝင်တဲ့တရုပ်ဆောင်တွေကလည်းမတူတဲ့ကိုထုံးကိုဆိုလည်းမတူတဲ့ character နဲ့တွေ့ရမယ်ကျွန်တော်ကအဲ့ဒီမှာကိုထုံးကိုနဲ့ဘေးနားမှာအတူတူရှိနေပေမဲ့ support အတူတူဝင်ပြီးတော့ဒါ lavender လည်းမတင်စားပိုင်းလို့ရိုက်တာဆိုတော့သူတို့ကလေအမြဲဟွာပါလေကျွန်တော်ချစ်ချင်းအားဖြင့်ပုံစံလေးတခုအမြဲတမ်းစူးစမ်းခွင့်လေးပေးတယ်ကျွန်တော်အာကောင်းတယ်နောက်ပြီးသူဒီသပင်းပုံစံအာဒီ fashion အပြင်အဆင်နောက်ပြီးတော့အာသူ့ရဲ့ပြောပုံဆိုပုံ character တွေအစားပြောင်းထားတယ်ကျွန်တော်တွေ့ရနောက်ပြီးတော့သူဆိုလို့ရှိရင်ဇာကားထဲမှာအရင်တော့ဟိုကျွန်တော်တို့လိုပဲအေးအေးနဲ့တည်တည်နေတဲ့ပုံစံဆိုတော့အပြင်မှာတွေ့တော့တိတ်စကားမပြောဖြစ်သေးဘူးနောက်ပိုင်းရိုက်တော့မှဩပြောစရာကောင်းတယ်နောက်ပြီးတော့ဟိုတယောက်နဲ့တယောက်လည်းညီနေနိုင်ပြောလို့ဆိုလို့ကောင်းတယ်။နောက်ပြီးတော့သူ့လည်းလေးစားပါတယ်ပရိုက်တာဆိုလည်းအများကြီးလုပ်နိုင်တာလေ။ဟုတ်ပြောရရင်ပြောရရင်တွဲလို့ရပါရဲ့။ဒါပေမဲ့တွဲလို့မရဘူး။ तू ကလေဥပဒေကကျွန်တော် LED မှာကျွန်တော်စက်ခွင့်ကိုပြန်ကြည့်လိုက်တာလေ။ဒီလိုလက်မနဲ့လည်းညှိုးဖြစ်တယ်။ဟုတ်လား။အရှိကြီးပဲ။အဲ့တော့ကလည်းကျွန်တော်တို့ character တွေများတော့ရိုက်တဲ့အခါမှာဟောကျွန်တော်လည်းဟိုအကြံမပေးမိလိုက်တာ။အမှန်လည်းဆိုရင်အုံဒီကနှလုံးသလုံးတော့ဖူအောင်အခုက LED မှာကြည့်တော်တော်กว่าတယ်။စုံမှုတယ်ကျွန်တော်တို့ကလေဥမိုးရိုက်တာဒါရိုက်တာကျော်စောလင်းအတွေးပုံရိုက်တာပေါ့။အဲဒီဗီဒီယိုခက်ကဗီဒီယိုခက်ကျွန်တော်ဟိုကွန်ပျူတာလည်းတေချာရိုက်ပြီးတော့ဗီဒီယိုခက်လည်းပြက်ရော။မရိုက်ပြီးပြက်ချင်မှာပြက်ချင်မှာပြက်မှာ။ဟိုကျွန်တော်ကြည့်ရတော့ခင်မို့ကောင်းတယ်။ချစ်ဖို့လည်းကောင်းတယ်။နောက်ပြီးတော့ဟိုမျက်နှာအမူအရာလည်းမပြောင်း။နောက်ပြီးတော့ကျွန်တော်အဲ2018ကရုပ်ကလေးကလည်းဒီဇိုင်းပဲနော်။နောက်ပြီးတော့ကိုပြည်ဒီပြင်တိတ်မလို့မလို့ရိုးရှင်းရှင်းလေးနဲ့ပဲနောက်ပြီးတော့ကြိုးစားအားထုတ်မှုကတော့အရင်တော့ကလည်းသူအိမ်တိုင်းအားတိုင်းလှုပ်ရှားတွေ့ရတယ်ရှုတမဆိုလို့ရှိရင်လည်းလေဟိုအန်တီပါတယ်လေရှုသမီးမမေပါတယ်မမေဆိုလည်းဒီပုံစံလေးပဲအဲသူတို့နဲ့အခုဒီအမွေစကားပြန်ရတော့အရင်တော့အကူကြီးနဲ့နောက်ကလိုက်ပြီးတော့ကျွန်တော်အဲဘာလဲလေးလာတော့အချိန်အောင်ပြန်သတိရတယ်ဟောတော်ပါတယ်အုပ်ဆိုးခန့်နဲ့4-5ဆင်းပါမယ်ထင်တယ်အုပ်စိုးခန်းနဲ့ဒါအဲရွှေသမီးနဲ့တွေ့ရတဲ့အချိန်မှာအုပ်စိုးခန်းတို့စီကိုရောက်တော့သူကအဆိုတော့အုပ်စိုးခန်းအဆိုတော့တက်တက်ဆွေခုနကတယောက်ကတက်တက်ဆွေမဟုတ်လားမဟုတ်ပါဘူးအသက်ပါဟုတ်ဘလို့တည်ရလဲသူနဲ့အလို့ပညာကိုကြိုက်တယ်နောက်ပြီးတော့ချစ်ဖို့ကောင်းတယ်နောက်ပြီးတော့ကျွန်တော်ထပ်ဆိုအများကြီးငယ်ပါဟိုညီမငယ်ငယ်လေးအွယ်လေးညီမလေးဟိုသူ့ကိုဆိုလို့ရှိရင်အဲ Facebook မှာသူနှစ်ကိုပဲပြီးတော့လေတရုပ်ဆောင်တာလေးချစ်ဖို့ကောင်းတယ်ကျွန်တော်ကအဲ Facebook မှာတော်တော်အဲအပြင်ဗီဒီယိုဆိုကြည့်ခဲ့တယ်ဒါပေမဲ့သူ့ဗီဒီယိုခိုင်းလေးပြီးတော့သူမေလာတန်စင်နဲ့ဂျွန်လာတန်စင်ဆိုပြီးတော့ character လေးခွဲပြီးလုပ်တာလေနောက်ပြီးတော့အဲစပိန်သချင်းလားမသိဘူးဆိုတာချစ်ဖို့ကောင်းတယ်အတတိထားမိတယ်သူ့မြဲသူမျက်နှာလည်းနောက်ပြီးထူးရတယ်ပုံမှန်နဲ့မတူနောက်ပြီးတော့နောက်တစ်ခုလေးစားချစ်ဖို့ကောင်းတာပြင်ထပ်ပြီးတော့လေးစားသေးတယ်သူ instrument တွေအကုန်ရတယ်ကိုယ်လည်းရင်းနေကိုယ်လည်းရင်းနေရှိတယ်ခဏကအဲ့ပြောရရင်မေလာတန်စင်တို့နဲ့လေအာသူတို့အိုဆိုကန်တို့အာတချင်းတွေအတူတူဂီတာတီးကြကျွန်တော်တို့ကဘေးအဆိုးကြအဲတခါတလေစုံပြတဲ့ခါကျမက်ဆင်တီယာကြီးတို့နဲ့ရောအာပြီးလို့ရှိရင်ကိုသားကြီးကိုသားကြီးဆိုလို့ရှိရင်အဲရေးရတယ်ဟာဗာလဲတေယုတ်ဆောင်ရင်းနဲ့တိုင်းသာကိုသားကြီးအာကိုသားကြီးဆိုရိုက်တာနော်သူရတာဟုတ်တယ်ကိုသားကြီးဆိုလဲသူအားများကြီးစိုက်ထားပါတယ်အာလာဗင်ဒါဟိုမတ်တေလာပိုင်းနဲ့ကိုဆိုင်ရင်တော့ဆိုကျွန်တော်တို့ရှေ့ကားရိုက်တုန်းကဆိုလို့ရှင်မပိတုတ်ညွှေးတာအခုဒီကောင်မှသူမကြွေးနိုင်ဘူးသူလေ character တွေအကုန်လိုက်လို့ဒီဇာညုံးတွေလိုက်လို့ပြင်ဆင်သူတို့ကိုယ်တိုင်အားဆိုင်ထားတာ
အဲ့တော့ဘလို့လို့ဒီပါအားဆိုင်အားဆိုင်ထားတာဟုတ်ပါတယ်ဟုတ်ပါတယ်အဲ့တော့ပရိသတ်တွေတော့ကြည့်ကောင်းမဲ့ဇလန်တွေတော်တယ်ဆိုတာလုံးဝအာမခံပါတယ်မမပါဘူးကျွန်တော်မပါဘူးကျွန်တော်ကတော့အဲ့သူတို့မှုရဲ့ဂျားထဲမှာကိုယ့်ဘက်မိသားစုအကြောင်းကဒီဘက်မိသားစုအကြောင်းသိထားတဲ့သူတွေရောရွှေသမီးရဲ့အကြောင်းလည်းသိရတယ်ထုံးကုတ်ကိုရဲ့အကြောင်းလည်းသိရတယ်ကိုဘကဆန်အေကြီးရဲ့အကြောင်းလည်းသိရတယ်ဂျားထဲကလူတယောက်ပါအာကြီးတဲ့စကားတကားပါနောက်ပြီးတော့အချိန်ကုန်ခံရာကျိုးနဲ့မယ်နောက်ပြီးတော့နောက်ဆုံးဖုန်းနဲ့ကြည့်မယ်ဆိုလို့ရှင်လည်းဖေးကုန်ခံရကျိုးနဲ့မယ်နောက်ပြီးတော့အပတ်စဉ်ရက်တိုင်းရက်တိုင်းမှာလုံးဝမပြတ်အောင်ဆွဲသွားအောင်စောင့်ကြည့်ရမယ်ဇလန်တွေတွေဆိုတာကျွန်တော်ယုံကြည်ပါတယ်